ဒီမှာဆိုရုပ်ထွက်နေပေါ့နော်ရုပ်တက်မယ်ဒါပေမဲ့ဘုတ်တက်တယ်ပေါ့နော်ဒါပေမဲ့ဒီမှာရုပ်မှာကျွန်တော်တို့ display မှာဘာမှတက်မလာအဲ့တော့တရားတူကတော့ကျွန်တော်တို့everyday session ရဲ့ cable ရဲ့ screen ရဲ့ဒီ၃ချက်ကိုကျွန်တော်တို့check in လုပ်ရမှာပေါ့နော် check in လုပ်ရမှာနော် okay အဲ့ဒါကျွန်တော်တို့ repair လုပ်ပြီးရတဲ့အချိန်တွေပေါ့နော်ဒီမှာဆိုကျွန်တော်တို့error session ကဘယ်မှာပဲဆုံးသွားလဲဆိုတော့အဓိကကတော့ circuit ပြားမှာ error ဖြစ်နေရပါတော့မှန်ကောင်းတယ်ကိုယ်ရကောင်းတယ်ကျွန်တော် everyday session ဆိုတဲ့မာလာမှာ everyday session cable screen ပေါ့နော် notice လေးဆိုတာ power notice လေးpower session ပိုင်းကို file အောင်လုပ်ပြီးတော့ state မှာတော့ကက်လော့နန်းတော့ on နဲ့ရုံးမထွက်ဘူးပေါ့နော်အဲ့တော့ကျွန်တော်တွေကmotherboard ရဲ့ circuit ရဲ့ everyday session ကိုတည်တတ်လိုက်ပြီနောက် နောက်error လေးတစ်ပုဒ်ရှိသေးတယ်ပေါ့နော် everyday session လေးပဲเนาะသူက power window တက်ခံနေကြမှာ black screen ဖြစ်သွားအဲ့ဒါလေးကိုကျွန်တော်တို့ touch share လုပ်ပြီးတော့เนาะဒီကောင်ကတော့ဒီလောက်ပဲ okay